ဘဲကြောင့်ဓမ္မမိတ်ဆွေဟုတ်ကဲ့ပါဒီနေ့ဒီနေရာမှာဒီအချိန်ခါမှာပေါ့နော်လာရောက်ပြီးတော့ပါအာစုံစည်းတဲ့အချိန်ခိုက်တက်လိမ့်ပါဒီ Zoom ပေါ်မှာဟာဒီနေ့လူငယ်များနဲ့အတူတကွကျွန်စင်ချင်းနှလုံးသွင်းဖို့ကျွန်တော်ရွေးချယ်လာတဲ့အကြောင်းအရာကတော့ကျွန်ဒီကျွန်စိတ်ထဲမှာပေါ်လာတဲ့အခုအာဒီဘေးပတ်ဝန်းကျင်ရှိတဲ့ခါမှာအလုံးနဲ့ကျွန်တော်ကြားနေရတဲ့အရာတွေသတင်းတွေကဝန်းနေစရာတွေခက်ခဲတဲ့ကာလလည်းဖြစ်တယ်ပြီးတော့စုံစမ်းခြင်းတွေတစ်ခုပြီးတစ်ခုခက်ခဲလာတယ်စုံစမ်းခြင်းတွေပို့ပြီးတော့မှရင်ဆိုင်ကြုံတွေ့ရတဲ့အတွက်ကြောင့်မို့ဒီနေ့ဒီကျွန်တော်ကြုံတွေ့ရတဲ့ပြဿနာလေးတွေကျွန်တော်ကြုံတွေ့ရတဲ့အာဒီစုံစမ်းခြင်းတွေကိုကျွန်တော်ဘယ်လိုကျော်လွှားတယ်လဲအဲတကယ်ကျော်လွှားခဲ့ပြီးတဲ့အရာဘယ်လိုဖြတ်တန်းခဲ့ဘူးလဲပေါ့နော်အခုရောက်လာမယ့်အရာတွေဆိုတော့ဘယ်လိုပြင်ဆင်တင့်တယ်လဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဝေငှချင်တာဖြစ်တယ်ဒီအကြောင်းကိုကြုံကြည့်တဲ့အခါမှာအရင်အိုးဆုံးပေါ့နော်ကျွန်တော်ရဲ့အဓိကအာသခင်ယေရှုရဲ့အကြောင်းကိုကျွန်တော်နားအာအရင်ဆုံးကျွန်တော်အဲ့ဒီအကြောင်းကိုသခင်ယေရှုအာကိုစုံစမ်းလိုက်တဲ့အကြောင်းအရာပေါ့နော်သုံးချက်အဲ့ဒီအကြောင်းသုံးခုကိုကျွန်တော်စင်ကျင်နှလုံးသွင်းရင်းနေပေါ့နော်အဲ့ဒီအကြောင်းလေးနဲ့ဝင်ငှချင်ပါတယ်ဒီကကြားလိုက်တဲ့အတန်တွေကအာဟိုမှာတည်တဲ့လူရှိတယ်အာဟိုမှာအဲ့လိုဖြစ်တယ်ဟိုမှာအစာငတ်မှုခေါင်းပါမှုရှိတယ်စစ်ဘေးရှောင်တွေကဟိုမှာအဲ့လိုပါနေတယ်ကျွန်တော်ကြားလိုက်တဲ့အတန်ကဝမ်းမြောက်ခြင်းတဲ့ဝမ်းနဲ့ဆရာတဲ့နေစိတ်ညစ်ဆရာတဲ့နေပို့ပြီးတော့မှများလာတဲ့ခက်ချင်းဖြစ်လာပြီဆိုတော့ဒီနေ့ကျွန်တော်ကဒီအရာနဲ့ပတ်သက်ပြီးတော့မှအသက်တာထဲမှာဒီနေ့ယေရှုခရစ်ရဲ့အသက်တာကိုကြည့်ပြီးတော့မှဒီစုံစမ်းခြင်းကိုယေရှုသခင်ယေရှုကိုယ်တိုင်ကဘယ်လိုကြော်လွှားတယ်လဲဆိုတာလေးကိုဒီနေ့မှအသက်ခန်းချီလေးအလခန်းချီလေးအငယ်တင်ကနေလေအချင်းကျွန်တော်ကြည့်သွားဖို့เนาะဒီစုံစမ်းခြင်း၃မျိုးကိုကျွန်တော်လေ့လာပြီးတော့မှဒီအရာကနေပြန်တော့မှသင်္ခါစာယူခွာယူသွားဖို့လက်သွင်းချင်ပါတယ်ခွာပေးချင်ပါတယ်ဆိုတော့ဒီစုံစမ်းခြင်းဆိုလို့ပြောတဲ့နေရာမှာရှင်မိုင်ကဆရာသမားတွေလာတော့မှသူတို့အရင်သဘောကျတဲ့အရာပဲသူတို့က word star တွေလုပ်ပြီးတော့မှအဲ့ဒါကိုအတိတ်ပဲပြန်ဖွင့်ဆိုတတ်တယ်ရှင်မိုင်ပြေကပါเนาะဆရာသမားတွေကလူတယောက်ကိုစုံစမ်းတယ်ဆိုတာစုံတလားဆိုပြီးတော့မှစမ်းလိုက်တဲ့သဘောပါတဲ့အဲ့ဒါကျွန်တော်ကြားလိုက်တော့အရင်လေးသဘောတွေ့တယ်ပေါ့နော်စုံတလားလို့စမ်းလိုက်တဲ့သဘောနော်တင်စုံလားမစုံဘူးလားအဲ့ဒါကြောင့်စုံစမ်းခြင်းဒီလိုကျွန်တော်ကြားမိတာကဒီစကားလေးကအော်တော်တော်ကောင်းတဲ့အရာပဲစုံတလားလို့စမ်းတာပေါ့ဒီနေ့တင့်တက်တာထဲမှာကျွန်တော်တက်တာထဲမှာလဲတင်စုံတလားနော်ဒီနေ့လိုခက်ချင်းပါပေါ့ခက်တက်ချင်းပါတော့ကျွန်တော်ပြောလို့ရပါတယ်ဒီမှာကျွန်တော်မြန်မာကျွန်တော်ဒီနိုင်ငံမှာပေါ့နော်ကျွန်တော်တခြားမကြည့်နဲ့ကျွန်တော်မြန်မာနိုင်ငံဆိုတော့အခုအရင်ပြစ်နေပါတော့ဒီတိုက်ပြစ်ဖြစ်စင်းနေပြီဒါပေမဲ့ဒီကြားထဲမှာကျွန်တော်ဘလို့ရက်တည်တယ်ဘလို့အသက်ရှင်တယ်ဘုရားနဲ့ကိုယ့်ရဲ့ connection ကဘယ်အတိုက်တာမှာရှိလဲဆိုတာလေးကိုကျွန်တော်ဒီရားလေးတွေကိုကျွန်တော်ဆင်ခြင်ရင်းနဲ့ဒီစုံစမ်းခြင်းမျိုးတကယ်ရင်ဆိုင်လာတဲ့အခါမှာဘလို့ကြော်ရတယ်လဲယေရှုကိုယ်၌ကဘလို့ကျွန်တော်ကိုစာနမူနာထားပြီးသူဘလို့ကြော်ရတယ်လဲဆိုတာလေးကိုကျွန်တော်ကြည့်အောင်ဟုတ်ပြီစာဆောင်ကြည့်တဲ့အခါမှာအမတဲ့ခန်းချီလေးအငယ်တိကိုကြည့်တဲ့အခါမှာဒီမှာထူးခြားတာတခုကသူအခါတဲ့မာနဤဆုံးဆန်းတွေးဆောင်ခြင်းကိုခံစင်းမိအကြောင်းဝိညာဉ်တော်ဤယေရှုကိုတော်တော်ပို့ဆောင်တော်မူ၍ဒီမှာတိကိုကျွန်တော်ကြည့်တဲ့အခါမှာအဲ့ဒီဆုံးဆန်းတော်ရှိခြင်းကိုခံဖို့ရဝိညာဉ်တော်ဖခင်ကိုယ်တိုင်ကယေရှုကိုတော်တော်ပို့တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့အဲ့မှာအစကတည်းကပို့ဆောင်တော်သူတွေဝိညာဉ်တော်ဖြစ်တယ်ဆိုတော့ဒီအရာကသူဖခင်ဖြစ်ခြင်းကိုသူအသက်တည်ပြနိုင်ဖို့ရသူလုံးဝဒီအရာလေးတွေကျော်လွှားနိုင်တယ်ဆိုတော့အရာလေးတွေကိုကျွန်တော်ကလူတွေကမြင်နိုင်အောင်လူတွေသိနိုင်အောင်သူဖျားဖြစ်ကြောင်းတက်တည်ထူနိုင်အောင်ဒီနေ့အာဒီတန်ရှင်တော်ဝိညာဉ်တော်ကိုယ်၌ကတော်တဲ့ကိုပို့ဆောင်တယ်ဆိုတာသူတွေ့ရတယ်ဆိုတော့ကျွန်တော်အသက်တာထဲမှာဒီစုံစမ်းခြင်းတွေကသူ့ဟာသူအလိုအလျောက်ရောက်လာတာမဟုတ်ပဲねကျွန်တော်အသက်တာမှာတင့်အသက်တာထဲမှာကျွန်တော်ဒီစုံစမ်းခြင်းတွေကျွန်တော်ကြုံတွေ့လာတဲ့ခါမှာဒါဖျားပြီးတဲ့အရာပဲဆိုတာတစ်ချက်နားလည်ဖို့အရင်ရေးချစ်ပါတယ်เนาะဒီမှာတော်တဲ့မှာတန်ရှင်တော်ဝိညာဉ်တော်ကိုယ်၌ကတော်တဲ့ကိုပို့ဆောင်တယ်ဆိုတော့ဒီအရာလေးတွေကစာတန်ကသူ့ဟာသူလုတ်ပိုက်ခွင့်ရှိလို့ကျွန်တော်ကိုစုံစမ်းတာမဟုတ်ပဲねဒီအရာကိုကြည့်တဲ့အခါမှာဂျောဘသစ်တော်ကြည့်လိုက်ဂျောဘကိုလည်းဖခင်ကအခွင့်ပေးမှစာတန်ကချိန်ကပ်လို့ရတယ်ဆိုတော့ဒီနေ့ကျွန်တော်တက်တာထဲမှာလည်းဒီနေ့စုံစမ်းခြင်းဆိုတာကအလိုအလျောက်ရောက်လာတာမဟုတ်ပဲဖခင်အခွင့်ပေးတယ်ဆိုတာကိုကျွန်တော်သိထားဖို့အရင်ရေးချစ်ပါတယ်ဖခင်ကဒါကိုကျွန်တော်တက်တာထဲမှာကျွန်မတက်တာမှာရောက်လာဖို့ရအခွင့်ပေးတယ်ဘာကြောင့်အခွင့်ပေးတယ်လဲကျွန်တော်နောက်ထပ် level တစ်ခုမြင့်တက်သွားကျွန်တ
ကျွန်တော်ဒီဖရာသားဖြစ်မှလူတွေကနားလဲတော့အောင်ဆိုတဲ့အကြောင်းနဲ့ကျွန်တော်ကဒီအရာလေးတွေလာတာဖြစ်တယ်ဆိုတော့သိဖို့အရင်ဆုံးကျွန်တော်ပြောပြချင်တယ်ခေါ်အားပေးချင်တယ်ပေါ့နော်ဒီနေ့ဒီအရာလေးတွေကျွန်တော်ကြည့်တဲ့အခါမှာဝိညာဉ်တော် sorry ဝိညာဉ်တော်ဒီယေရှုကိုတော်တော်ပို့ဆောင်တယ်တဲ့ကြည့်တော်တော်ပို့ဆောင်တယ်ဆိုတော့ဘာလုပ်ဖို့လဲစုံစမ်းခြင်းခံဖို့ရာစုံစမ်းခြင်းခံဖို့အငယ်နှစ်ကိုကျွန်တော်တွားကြည့်တဲ့အခါမှာယေရှုဒီအရက်၄၀ပတ်လုံးအစာအာဟာရကိုမတုံးဆောင်ပဲနေပြီးမှမွတ်သိခြင်းတို့ရောက်တော်မူ၏ဆိုတော့မွတ်သိခြင်းတို့ရောက်တော်မူ၏ဒီနေရာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာဘာတွေ့လဲဆိုတော့ဆက်ဆက်ချင်းပို့ဆောင်တယ်ဆိုပြီးတဲ့နောက်မှာစုံစမ်းခြင်းကမလာသေးဘူးเนาะချက်ချင်းမလာသေးဘူးဒီနေရာမှာကျွန်တော်ကတတိထားဖို့ကျွန်တော်ပြန်ပြီးတော့မှပြန်ပြီးတော့မှဒီတတိထားရတဲ့အရာလေးကဘာလဲဆိုတော့ယေရှုကတော်တဲ့ကိုစုံစမ်းခြင်းခါရင်တော်တယ်အရင်၄၀လုံးတော့အစာဘာမှမစားပဲနဲ့ဒီနေ့အစာရှောင်ပြီးတော့မှသူနေတဲ့အခါမှာနော်အဲ့မှာနေတဲ့အခါမှာတရက်နေရလောက်မှာမဟုတ်ဘူးနော်အစာရက်၄၀ပြီးမှဆိုတော့အဲ့မှာယေရှုကရက်၄၀လုံးတော့အစာမစားတဲ့အတွက်ကြောင့်သူဘာဖြစ်မလဲအရန်ပိုက်စားတယ်အာညဉ့်ငယ်ချင်းရှိမယ်နွမ်းပင်ပန်းနွမ်းနယ်ပဲပေါ့နော်အရန်ညဉ့်ငယ်ချင်းရှိမယ်အာဒီနေ့မတန်မဆွမ်းပေါ့တနည်းအားဖြင့်မတန်မဆွမ်းဆိုတာကဘာလဲဆိုတော့အာဘယ်လိုပြောရမလဲအာဘာမှတော့မလုပ်နိုင်တဲ့အဖြစ်ပေါ့နော်ပြော့အနေမှာပြော့နေမှာတော့ဒေချာတယ်ဒီနေရာမှာမွတ်သိချင်းတော့ရောက်လဲဆိုတော့ကျွန်တော်အားလုံးသိရတဲ့ပဲဘိုက်လေး၃မိနစ်စာဘိုက်၃မိနစ်စားတဲ့ချိန်မှာမစားတာတော့မှကိုယ်ကခန္ဓာကိုယ်ကြီးတုံလာတယ်ဘာမှမလုပ်ချင်းဘယ်ညာမသွားချင်းဒါကတော့အတွေ့အကြုံရှိရင်ရှိမှာပေါ့နော်ကျွန်တော်အားလုံးကဒီမှာကျွန်တော်ပြောချင်တဲ့အရာခေါင်းအားပေးချင်တဲ့အရာတတိထားဖို့လိုတဲ့အရာလေးကပါလဲဆိုတော့ရက်၄၀လုံးလုံးပြီးတဲ့နောက်မှာသူအရန်ပိုက်စားနေတဲ့ချိန်မှာပဲစာတန်ကလာပြီးတော့မှချိန်ကန်ဆိုတော့ဒီညမှာကျွန်တော်တတိထားဖို့ကသင်နဲ့ကျွန်တော်အစ်တားထဲမှာလဲသင်အရန်ခွာကြည့်နေတဲ့ချိန်မဟုတ်ဘူးနော်သင်အရန်ဟွာဖြစ်နေတဲ့ချိန်မဟုတ်ဘူးသင်တကယ်လို့သင်အားနေနေတဲ့ချိန်သင်အားနေတဲ့နေရာသင်အားနေတဲ့အရာကနေပြီးတော့မှစုံစမ်းခြင်းလာမယ်ဆိုတာတေချာပေါ့ချိန်တည်တယ်ဒီရာလေးကိုကျွန်တော်နားလဲဖို့အရန်ရေးချပါတယ်ဒီနေ့လူငယ်ပဲဖြစ်ဖြစ်ကျွန်တော်အရောက်ချင်းစီတိုက်ကဒီနေ့ဖျားသားသမီးတွေကဒီသဘောတရားလေးနာလည်းဘုရားရည်ကြီးပါတယ်။ဘာကြောင့်လဲဆိုတော့ဒီနေ့ယေရှုခရစ်တော်ကိုယ်တိုင်ကရက်၄၀ပြီးမှစုံစမ်းခြင်းကဆလာတယ်။သူအရန်ပိုက်စားတဲ့အချိန်မှာစုံစမ်းခြင်းဆလာတယ်။ဆိုတော့စာတန်ကလည်းအရန်ပါနေတယ်။ကျွန်တော်ဒီအခုခက်ကြုံကြည့်တဲ့အခါမှာအရာအားလုံးကခက်ခဲနေတဲ့အချိန်ဆိုတော့စုံစမ်းခြင်းကများတဲ့ချက်များလာမယ်လို့ကျွန်တော်ယုံကြည်တယ်။ဆိုတော့ဒီအရာလေးတွေကျွန်တော်ဘယ်လိုကြော်လွှားမလဲ။ကျွန်တော်ယေရှုခရစ်တော်ကိုယ်တိုင်ကဘယ်လိုကြော်လွှားတယ်လဲ။နော်ဒီလေအရာလေးတွေကျွန်တော်ဘယ်လိုပဲရောက်ပဲအချိန်မှာပဲဖြစ်ဖြစ်ကျွန်တော်အားပေးချင်တဲ့အရာကကိုယ့်အစီကိုရောက်လာတဲ့စုံစမ်းခြင်းဘယ်အရာပဲဖြစ်ဖြစ်ကျွန်တော်ကကြော်လွှားနိုင်ဖို့ကဘုရားသခင်ကြီးဖြစ်ခြင်းရဲ့တက်တည်လက်ဖြစ်တဲ့အတွက်ကြောင့်မို့ဒီနေ့ဒီအရာလေးတွေကိုကျွန်တော်တည်တာဖို့အားအေးချီးပါတယ်ဆိုတော့ကျွန်တော်ပထမအဆုံးခွန်အားပေးချင်တဲ့သိရှိချင်တဲ့အရာကဘာလဲဆိုတော့သင်ဘယ်နေရာမှာအားနေတယ်လဲနော်သင်ဘယ်နေရာမှာဘယ်လိုခေါ်မလဲအပြောင်းနေတယ်ပေါ့နော်ဒီနေ့ဒီအရာလေးတွေအပြင်စုံစမ်းချက်ဒီသူအရာကနေပဲစုံစမ်းချက်လာမှာဖြစ်တယ်ဆိုတာလေးကိုကြည့်ပြီးမှသိထားမယ်ဆိုရင်တော့ဒီစုံစမ်းချက်ကနေကျွန်တော်လဲရှာအကြောင်းမရှိပါဘူးနော်ဘယ်လိုပဲဖြစ်ဖြစ်ဘယ်အချိန်ပဲဖြစ်ဖြစ်ဒီအရာလေးတွေကြူသိထားမယ်ဆိုရင်တော့စုံစမ်းချက်ထဲမှာရိုင်းလဲရှာမရှိဘူးလဲပြူရှာမရှိဘူးပြီးတော့ဒါဒီမြောက်ကြည့်တဲ့အခါမှာဒါအဲ့ဒါတစ်ချက်ပေါ့နော်ပြီးတော့သူစာတန်ကချိန်ခတ်လာပြီးပိုက်စားတယ်ဆိုတာသိတော့ဆိုတော့ byte စားတယ်ဆိုတာတိလို့ဘာနဲ့ဆုံဆန်းတယ်လဲဆိုတော့ byte စားနဲ့မဆုံဆန်းသေးဘူးဘာနဲ့ဆုံဆန်းလဲအနားမှာရှိတဲ့ကြောက်ခဲကိုမုံဖြစ်စေပါတဲ့နော်အနားမှာရှိတဲ့ကြောက်ခဲကိုမုံဖြစ်စေပါဘာကြောင့်မုံနဲ့သွားဆုံဆန်းတယ် byte စားနေတာကိုဆိုတော့ဒါကြည့်ချင်အဖြစ်စာတန်ကကျွန်တော်အရင်လူရနေတဲ့အရာငွေလူရရင်ငွေနဲ့ဆုံဆန်းခြင်းဆုံဆန်းလာပါပဲနော်တခခုအားဒီနေ့သူများရဲ့အကူအညီလို့ရင်ဒီအကူအညီအပေါ်မှာလူတယောက်ယောက်အဖြစ်ကိုအားကိုတဲ့တယောက်ယောက်အဖြစ်စုံစမ်းချက်တွေလာတတ်တယ်။ဆိုတော့ဒီတရားဒီတဘောတရားလေးတွေကျွန်တော်ကနားလည်ဖို့စာတန်ရဲ့နိပရိယာလေးတွေကျွန်တော်သိထားဖို့အရာကြီးရှိပါ။ဆိုတော့ပထမအချက်မှာဘယ်လိုဘာနဲ့စုံစမ်းတယ်လဲဆိုတော့သင်ပိုက်စားတယ်ဆိုတာသူသိတယ်။ယေရှုပိုက်စားတယ်ဆိုတာသိတဲ့အတွက်ကြောင့်မို့ဒီညမှာပါပြောလဲဆိုတော့နှုတ်ပတ်တော်ထဲမှာဂျေလိဆပ်ပြီးမှအငယ်သုံးမှာသူအခါစုံစမ်းတွေးဆောင်တော့သူဒီချင်းကရွေးကိုတော်လီဖရာသခင်သားတော်မှလည်းဤကြောက်ခဲကိုမှုန့်ဖြစ်စေခြင်းကအမိန်တော်ရှိတော်မူပါဟုလျှောက်လေ။เนาะဒီညမှာဗာပြောလဲဆိုတော့ဖခင်သားမှလည်းเนาะကိုတော်ဒီဖခင်သခင်သားမှလည်းဤကြောက်ခဲကိုမှုန့်ဖြစ်စေပါ။
အမိန်တော်ရှိပါအောင်ရှောက်နေဆိုတော့ယေရှုကမဖြစ်စေနိုင်တာလားနော်ဒီနေ့ကြောက်ခဲကိုမုံဖြစ်အောင်လုပ်လို့ရလားမလုပ်နိုင်တာလုပ်နိုင်တယ်လုပ်နိုင်တယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့မှမွတ်စလင်နဲ့ခရစ်ယာန်တွေဒီဘက်လောက်ပြီးတော့မှခင်ဗျားတို့ခရစ်ယာန်ကျမ်းထဲမှာအစိတ်တောက်ပါဆိုတာပါတယ်အစိတ်တောက်ရလည်းမတည်ဘူးလူကထဲမှာပြောထားတယ်ကျမ်းစာထဲမှာအကြောင်းကိုအစိတ်တောက်ပြပါဘုရားသားမှာယုံကြည်တကယ်ယုံကြည်ကျမ်းစာယုံကြည်တောက်ပြပါဆိုအားလုံးဒီအကြောင်းကြားဘူးလားတော့မသိဘူးเนาะအဲ့ဒါရှိတယ်ဒါပေမဲ့အဲ့ဒီစတိုင်းလင်းပေါ့เนาะစတိုင်းလင်းကဘယ်လိုပြန်ခြိပတယ်လဲဆိုတော့ခရစ်တော်ကိုလည်းတဲ့เนาะစာတန်ကအဆုံးစားတဲ့အခါမှာကြောက်ခဲကိုမုံဖြစ်စေပါဒါပေမဲ့ယေရှုကစာတန်စကားကိုနားမထောင်ဘဲနဲ့ညှင်းလိုက်တယ်ဆိုတော့ကျွန်တော်လည်းဒီနေ့စာတန်ကကျွန်တော်ကိုအစိတ်တောက်ခိုင်းပါတယ်ကျွန်တော်လုံးဝမတောက်ဘူးဆိုပြီးတော့မှလိမ်မှာပါနတ်စွာနဲ့ပေါ့နော်ဒီနေ့သူကညင်းလိုက်တယ်ကျွန်တော်အရင်လေးကျွန်တော်ခွာရတယ်ပြီးတော့တော်တော်လေးသဘောချမိပါတယ်ဒီဗီဒီယိုလေးကြည့်တဲ့အခါမှာလေဆိုတော့ကျွန်တော်ပြောချင်တဲ့အရာကဒီနေ့ခွာပေးချင်တဲ့အရာလေးကပထမအဆုံးနေတဲ့သင်အားနဲ့နေတဲ့သင်ပိုက်ဆိုင်ပိုက်ဆားတဲ့အတိုင်းဆောင်ကန်းချင်းလာမယ်သင်ငွေချင်းလူကနေတဲ့အချိန်မှာအဲ့ဒီလူကတဲ့အရာပေါ်မှာဆောင်ကန်းချင်းလာမယ်ဆိုတာကိုဂျူပြီးတော့မှသတိထားဖို့ဂျူပြီးတော့မှဒီအရာလေးတွေကြုံနာတယ်ဒါဖို့အရင်ကြီးချိပါဆိုတော့ယေရှုကဘယ်လိုတုံ့ပြန်ကလေးကျွန်တော်စီပထမဆုံးတန်းချင်းကိုယေရှုကဘာအဖြစ်အောင်မြင်တယ်လဲဟုတ်တယ်ငါဖျားဖြစ်တယ်ငါလှုပ်လိုက်မယ်ပြောတယ်လားမပြောဘူးဒီမှာယေရှုရဲ့တုံ့ပြန်မှုကိုကျွန်တော်ကအဓိကသင်ခန်းစာယူသွားဖို့ဖြစ်တယ်သူခွန်အားယူသွားဖို့ခွန်အားပေးသွားဖို့ခွန်အားပေးခြင်းတဲ့အရာလည်းဖြစ်ပါတယ်ဒီမှာဘယ်လိုတုံ့ပြန်လဲဆိုတော့ယေရှုကလည်းလူဒီမုန်းအဖြစ်တာအတိတ်ကိုမွေးရမည်မဟုတ်ဘုရားသခင်မိန်တော်မူသည်များအဖြစ်အတိတ်ကိုမွေးရမည်ဟုကျမ်းစာလာသတိဟုပြောတယ်ဆိုတော့ကျွန်တော်အတ္တတဲမှာပင်တဲ့ကျွန်တော်အတ္တတဲမှာဒီနှုတ်ကပတ်တော်ကဘယ်လောက်ထိအရေးပါလာတယ်လဲဆိုတော့ဘယ်လောက်ထိအရေးကြီးတယ်လဲဆိုတော့ယေရှုခရစ်တော်ဟို၌ကသူ့ရဲ့ပထမအဦးဆုံးဆုံဆန်းပြေဆောင်ခြင်းပေါ့နော်ဒီဆုံဆန်းခြင်းကိုဘာအဖြစ်အနိုင်ယူတယ်လဲဆိုတော့ငါဖယားသားပဲဆိုတဲ့သဘောမျိုးနဲ့အနိုင်မယူဘဲနဲ့နှုတ်ကပတ်တော်အဖြစ်အနိုင်ယူသွားတာတော့တွေ့ရတယ်နော်ဒါကြောင့်ဒီနှုတ်ကပတ်တော်ဒီယုထနောမီပေါ့နော်တရားဟောရာချမ်းနော်ဒီယုထနောမီဆိုတာတရားဟောရာချမ်းအာရှင်နဲ့အခန်းကြီးရှင်အငယ်၃ကိုကြည့်တဲ့အခါမှာသူကျမ်းစာကိုယူပြီးတော့မှနော်လူဒီမုန်းအဖြစ်တာအတိတ်ကိုမွေးရမည်မဟုတ်ဘုရားသခင်မိန်တော်မူသည်များအဖြစ်အတိတ်ကိုမွေးရမည်ဆိုပြီးတော့မှဒီနေ့စာတန်ကိုပြန်ပြီးတော့မှခြေပတာကိုကျွန်တော်ပြန်တွေ့ရတယ်ဆိုတော့ဒီနေ့ယေရှုကပထမဆုံးဖြစ်တဲ့သူ့ရဲ့ဆုံဆန်းခြင်းကိုဗာနဲ့အောင်မြင်တယ်နှုတ်ကပတ်တော်အဖြစ်သူကနိုင်ယူတယ်နော်နှုတ်ကပတ်တော်အဖြစ်ပြန်ပြီးတော့မှခြေပတယ်တရားဟောရာကျမ်းအခန်းကြီးရှင်းအငယ်၃ကိုပြန်ပြီးတော့မှကူကပြီးတော့မှကျမ်းစာမှာဒီလိုပြောထားတယ်မဟုတ်လားတော့ဒီနေ့လူဒီမုန်းအဖြစ်အသက်မရှင်ဘူးဘုရားသခင်မိန့်တော်မူသည်အဖြစ်အသက်ရှင်ရမှာဘူးနမတိသူဘာနဲ့အောင်မြင်လဲနှုတ်ကပတ်တော်အဖြစ်ဒီဆုံဆန်းခြင်းကိုအနိုင်ယူသွားတယ်ဆိုတာကျွန်တော်ပြေးရတယ်ဟုတ်ပြီဆိုတော့ဒီညမှာအဓိကကျွန်တော်စင်ကျင်မိတဲ့အရာလေးကိုပြန်ပြီးတော့မှဝင်ကပြေးတာဖြစ်တယ်ဒုတိယဆုံဆန်းခြင်းပြန်ကြည့်တဲ့အခါမှာဒုတိယမှာစာတန်ကလည်းတိပြီအော်သူကနှုတ်ကပတ်တော်အဖြစ်ကျွန်တော်ပြန်ချီပါတယ်နှုတ်ကပတ်တော်မှာဒီလိုပြောတယ်ဆိုတော့ဇာတန်ကဒုတိယဆုံဆန်းခြင်းမှာဇာတန်ကဗာဆွေးလာတယ်ဆိုတော့ကြည့်နော်ဒီမှာအရန်ထူးဆန်းတယ်ဆိုတော့ငါကိုကြည့်တဲ့အခါမှာထူးအခါမန္တတိယေရှုကိုတန်ရှင်တော်မြတ်တော်တော့ဆောင်းသွား၍ရိမန်တော်၏အထရက်၌တင်ပြီးလင်ကျမ်းစာလာ၏ကားတဲ့ဒီမှာကြည့်နော်ယေရှုကကျမ်းစာကိုယူပြီးတော့မှသူ့ကိုအနိုင်ယူတယ်ဆိုတာသိလိုက်တဲ့အခါမှာစာတန်ကပါပြန်လို့လဲကျမ်းစာကိုယူပြီးတော့မှဆုံဆန်းတယ်ကြည့်เนาะစာတန်ဆိုတာဘယ်လောက်ဖာနာတယ်လဲเนาะနှုတ်ကပတ်တော်ကိုယူပြီးတော့မှယေရှုပြန်ဆုံဆန်းလိုက်တာနှုတ်ကပတ်တော်ကိုသူနှုတ်ကပတ်တော်မှာအခြေခံတယ်နှုတ်ကပတ်တော်ကိုသူယုံတယ်နှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုငါ့ကိုပြန်ပြီးတော့ခြေပတ်တယ်ဆိုတော့ဆိုပြီးတော့မှဒီညမှာယေရှုကိုကျမ်းစာအဖြစ်ပြန်ပြီးတော့မှဆုံဆန်းတာတွေ့ရတယ်ကြည့်ဒီမှာငါနဲ့ချက်ကိုကြည့်တဲ့အခါမှာကျမ်းစာလာတွေကကောင်းကင်တမန်တို့ဟာတင့်အမှုမာထားရင်ဖြစ်၍တင့်ဤချီကိုကြောက်နဲ့မထိမခိုက်စေခြင်းကသူတို့တွင်တင့်ကိုလက်နဲ့မဆချီပင်ကြလိမ့်မျိုးလာ၏ထို့ကြောင့်ဖျားတကယ်သားတော်မှလည်းကိုယ့်ကိုယ်ကိုအောက်ထုတ်ချပါเนาะဒီညမှာကျွန်တော်စဉ်းစားမိတဲ့ကျွန်တော်စဉ်းကျင်မိတဲ့ဒီကျမ်းပိုင်အဖြစ်ကျွန်တော်တတိယချမ်းမြေအရာကပါလဲဆိုတော့
ယေရှုကစာတန်ကိုနှုတ်ကပတော်အဖြစ်အနိုင်ယူလိုက်တဲ့အခါမှာနှုတ်ကပတော်ကိုပဲစာတန်ကယူပြီးတော့မှယေရှုပြန်ပြီးတော့မှစုံစမ်းလာတယ်ဆိုတော့သိရတယ်ဒီနှုတ်ကပတော်ပဲဒီရာကစာလံ67အညာ71ကိုပြန်ပြီးတော့မှစာတန်ကကုတ်ယူတာပေါ့နော်ဆိုတော့စာတန်ကလည်းနှုတ်ကပတော်တိတယ်နှုတ်ကပတော်တိတယ်စာတန်လည်းဆိုတော့ဒီနေ့ကျွန်တော်တက်တာထဲမှာ ਨੇ နှုတ်ကပတော်ဖြစ်တယ်ဆိုတဲ့အတိုင်းကယုံစရာမဟုတ်ဘူးလို့ဆိုတော့ခွာပေးချင်တာဒါနှုတ်ကပတော်ပဲဆိုပြီးတော့လူငယ်တွေခွာပေးတာမျိုးနှုတ်ကပတော်ပဲဆိုတော့နှုတ်ကပတော်ဒီလိုပြောတယ်ဆိုတဲ့အရာတိုင်းကိုကျွန်တော်ယုံဖို့မဟုတ်တော့ဘူးအတိထဆရာဖြစ်လာတယ်နော်ဘာကြောင့်လဲဆိုတော့ဒီမှာလက်တွေ့ပဲဆိုတော့ဘေးနားမှာကြောက်ချတဲ့အခါမှာနှုတ်ကပတော်ပါပဲဒါပေမဲ့အာကျွန်တော်မဟုတ်တဲ့အရာတွေစာတန်ကနေလာတဲ့နှုတ်ကပတော်တွေလက်ကျွန်တော်ဖေးချတတ်ဖို့ရန်ရည်ကြည့်ပါတယ်နော်စာတန်ကအတုံးပြတော်သူလားဒီနှုတ်ကပတော်ဟာစာတန်ကနေလာတဲ့အရာလားဘုရားစကားလားဆိုတော့ကျွန်တော်နားလည်တတ်ဖို့အရာရည်ရှိပါတယ်ဒီချက်ချင်းမှာနှုတ်ကပတော်ကိုပြောပြီးတော့မှလင်လေလက်ဖြားတော်သူတွေအမြောက်များစွာရှိပြီဒါလေးတွေကျွန်တော်အရန်သတိထားဖို့အရာရည်ရှိပါတယ်လို့ဆိုတော့ဒီနေရာမှာစာတန်ကုနိုင်ကနှုတ်ကပတော်ကိုယူပြီးတော့မှစုံစမ်းတယ်တဲ့တက်တာထဲမှာလည်းဒီနှုတ်ကပတော်ကိုပဲအခြေခံပြီးတော့ကတဲ့ကိုစုံစမ်းလာမှာတိကျပါတယ်နော်နှုတ်ကပတော်အဖြစ်တင့်စီကိုလာပြီးတော့မှစုံစမ်းခြင်းတွေဝင်လာတတ်ပါဒါကိုတည်တည်ချာချာလေးခွဲခြားတတ်ဖို့အများကြီးခြေတယ်ဆိုတော့ကျမ်းစာကြည့်တဲ့အခါမှာဒီနေ့သင်တို့တွေနော်베리မြို့သားတို့တွေတခြားလူကဲတို့မဟုတ်ပဲနဲ့သူတို့ကသူတို့ကြားတဲ့ကြားနာတဲ့အရာတိုင်းကြီးဘုရားစကားမှန်သလားနှုတ်ကပတော်နဲ့ပုံမှန်လေးသူတို့ကတိုက်ပြီးတော့မှနှုတ်ကပတော်ကိုလိမ့်လာလေးရှိတယ်ဒါဟုတ်သလားမဟုတ်ဘူးလားဆိုတော့ဒီနေ့ဒီမှာရှိတယ်လူငယ်တွေเนาะကျွန်တော်အားလုံးကျွန်တော်ယုံကြည်သူတွေကျွန်တော်ကြားတဲ့အရာတိုင်းเนาะဒီနေ့ကိုကြားတဲ့အရာတိုင်းအားဟုတ်တယ်ဟုတ်တယ်ဆိုတဲ့သဘောမျိုးနဲ့မဟုတ်ဘဲနဲ့ဒါဖခင်ကနေလာပြီးတော့နှုတ်ကပတ်တော်ဟုတ်သလားကိုလိုက်ကကျမ်းစာတိဖို့လိုလာပြီเนาะဒီနေ့ကျမ်းစာမတိဖို့ဆိုဒီကျမ်းစာနဲ့ပဲလက်ဖြတ်ချင်းခံပါပဲနှုတ်ကပတ်တော်ကိုနားမလဲဒီနှုတ်ကပတ်တော်အဖြစ်တဲ့လက်ဖြတ်ချင်းခံလာဆိုတော့ဒီနေ့ဒီရားလေးတွေသူကယေရှုကိုလာပြီးတော့ဆုံစားလာတဲ့အခါမှာဘုဒ္ဓကဘာနဲ့ယေရှုကဘာနဲ့ပဲပြန်တုံ့ပြန်တယ်နှုတ်ကပတော်ပဲပြန်ပြီးတော့မှယူပြီးတော့မှတင်းရဲ့ဖခင်တခင်ကိုအဆုံအစမပြုရဆိုပြီးတော့မှနှုတ်ကပတော်နဲ့ပဲပြန်ချိပါတယ်ဒုတိယစုံစမ်းခြင်းကိုဘာနဲ့ပြန်ပြီးအနိုင်ယူတယ်ဆိုနှုတ်ကပတော်နဲ့ပဲပြန်ပြီးတော့မှအနိုင်ယူတယ်နော်နှုတ်ကပတော်ဆိုတော့ဒီညမှာကျွန်တော်စဉ်းစားရဖို့ကျွန်တော်စဉ်းကျင်ရမယ့်အရာကဘာလဲဆိုတော့ကျွန်တော်သက်တာတာသက်တာထဲမှာတတိထားဆရာလေးတွေဒါလေးတွေကတတိအင်မတန်တတိထားရမယ်အရာလေးတွေဖြစ်တယ်ဆိုတော့ကိုကုနိုင်ကနှုတ်ကပတ်တော်သိရမယ်သူများပြောတာဟုတ်ပါတယ်ဆိုတဲ့သဘောမျိုးပေါ်ပဲနဲ့ကိုကုနိုင်ကစံစာဖတ်တော်သူကိုကုနိုင်ကစံစာကိုတီးတော်သူလိမ့်လာတော်သူကိုကုနိုင်ကစံစာတဲ့အသက်ရှင်တော်သူဖြစ်ဖို့အင်မတန်ရည်ရှိတယ်ဆိုတာလေးကိုဒီဒုတိယအချက်မှာခေါ်ပေးခြင်းပါတယ်ဆိုတော့ယေရှုကဒုတိယစုံစမ်းခြင်းကိုဘာနဲ့အောင်မြင်တယ်လဲနှုတ်ကပတ်တော်နဲ့ပါပဲနော်ဒုတိယအချက်ကိုနှုတ်ကပတော်နဲ့ပဲပြန်ပြီးတော့ခြေပပါတယ်။သင်ရဲ့ဖခင်သင်ရဲ့ဖခင်တခင်ကိုအဆုံအစမ်းမပြုရအောင်နှုတ်ကပတော်လာတယ်ဆိုပြီးတော့မှဒီတမန်ကျမ်းစာနဲ့ပဲပြန်ပြီးတော့ခြေပတာကိုဆက်ပြန်ပြရတယ်။ပြီးတော့တတိယမှာဘယ်လိုလာတယ်လဲဆိုတော့အငယ်ခွန်မှာကြတော့ယေရှုကပြန်တုံးပြန်ယေရှုကလည်းသင်ရဲ့ဖခင်တခင်ထာဝရဖခင်ကိုသင်ဒီအဆုံအစမ်းမပြုရအောင်ကျမ်းစာလာပြန်ရှုဆိုတော့ဒီမှာကြည့်ပြောတိုင်းပြောတိုင်းမှာယေရှုကကျမ်းစာလာလာကျမ်းစာလာဒီကကျမ်းစာကပြောတယ်ကျမ်းစာကပြောတယ်ဆိုတော့ကျမ်းစာအပြင်ပဲသူကစာတန်ကိုအနိုင်ယူတယ်နော်စာတန်ကိုအနိုင်ယူတယ်ဆိုတော့တတိယပြန်ကြည့်အောင်ရှစ်ကိုပြန်ကြည့်တဲ့အခါမှာတဖန်မာနဒီယေရှုကိုအလွန်မြင့်လာစွာတော့သုံးပေါ်တော့ဆောင်းသွားပြီးဤလောက၌ရှိသမျှတော့တိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏ဘုံစည်းစိမ်ကို၎င်းပြန်ပြီး၍ပူတော်ဒီငါကုန်ညွန့်ငါကိုညွတ်ပြတ်ကိုကိုယ်လေယခုပြုလိသမျှတို့ကငါဘေးမီဟုဆိုလေ။ဒီနေရာမှာရှိဆိုတော့စာတန်ကအားလုံးကိုပြပြီးတော့မှဒါကိုတင့်ကိုငါပေးမယ်ဆိုတော့စီစိန်ဥစ္စာဆိုတဲ့အရာတိုင်းကဒီနေ့ဘုရားကနေလာတဲ့စီစိန်ရှိနိုင်တယ်လို့စာတန်ကနေလာတဲ့စီစိန်ဥစ္စာရှိတယ်ဆိုတော့နားလည်ရတယ်။နော်ဒီနေရာမှာနှစ်ခုတွေ့ရတယ်နော်။ဒါအားလုံးကိုပြပြီးတော့ဒါကိုငါပေးမယ်ဆိုတော့စာတမလည်းလုတ်ပဲခွင့်ရှိတဲ့သဘောပဲလောကစည်းစိမ်ပိုင်းနဲ့တော့လောကစည်းစိမ်လောကမှာရှိတဲ့ကြွေဝမှုချမ်းသာမှုဆိုတဲ့အရာတွေကစာတန်ကလည်း
ပေးနိုင်တယ်ဆိုတော့သူချစ်နားလည်ပူရရေးချစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တည်ထားဖို့ကသူကပေးနိုင်တယ်ဆိုတော့ကျွန်တော်ပြောချင်တဲ့အရာကကျွန်တော်ယုံကြည်သူလူငယ်လေးတွေနောက်ကျွန်တော်ရှင်းပွားရေးတမားတွေရှိလာမယ်အာပိုက်ဆံရှာတဲ့နေရာမှာအမျိုးမျိုးပေါ့နော်ခုကျွမ်းကျင်ရဖျားပေးတဲ့ပညာနဲ့ကျွန်တော်ဆရာဆရာကျွန်တော်ကငွေအာရှင်းပွားရှာမယ်လူလည်းရှိကောင်းရှိမှာပဲဆိုတော့ဒီနေရာမှာကျွန်တော်နားလည်ဖို့ကဒီနေ့ကျွန်တော်အသက်တာထဲမှာဘယ်လောက်ပဲချမ်းသာချမ်းသာကိုချမ်းသာချမ်းသာပြီးတော့ကြွေဝပြီးတော့ကိုကြွေဝတဲ့အရာကဒီနေ့နော်ဖခင်ပါတဲ့အရာမျိုးဖခင်ချမ်းသာပြီမဲ့ဖခင်နဲ့ဝဲကွာတော့သူဖြစ်ရင်ပေါ့နော်ချမ်းသာတဲ့ဖခင်ကိုမတီးဘူးချမ်းသာတဲ့ဖခင်ထဲမှာမပြောဘူးဖခင်မွေးဖခင်ရဲ့အမှုတော်ထဲမွေးတော်ချင်းမရှိလို့ဆိုတော့တေချာပဲတေချာပေါက်ဒီအရာတွေစာတန်ကနေလာတဲ့ကြွေဝချမ်းသာခြင်းဖြစ်တဲ့ဆွတ်တနာလေဘာကြောင့်လဲစာတန်ကလည်းပြေးနိုင်တယ်เนาะဒါလေးတွေကျွန်တော်သဘောတရားလေးတွေကျွန်တော်ဖွင့်ချနိုင်ဖို့အများကြီးရှိတယ်ဆိုတော့ဒီနေ့ကျွန်တော်ပြောပြချင်တဲ့အရာကလောကစီးစိမ်ဆိုတာကကျွန်တော်ကလူတိုက်ကလူချင်တယ်လူတိုက်ကလူချင်တာကိုစာတန်ကလည်းသူတို့ဒီအရာအဖြစ်စာယေရှုကိုပြန်ပြီးတော့မှသူကစုံစမ်းတာသူတွေ့ရတယ်အဲကြောင့်ယေရှုကိုလည်းစုံစမ်းတယ်ဆိုတော့ဒီနေ့ကျွန်တော်ကိုလည်းစုံစမ်းလာမှာဖြစ်တယ်ညီကောင်မတို့အဲကြောင့်ဒီနေ့အခုခက်လက်ကျွန်တော်သိတဲ့အတိုင်းပဲခက်ခဲတဲ့အချိန်လေးဖြစ်တယ်။နော်အရာအားလုံးကအရန်ခက်ခဲနေတယ်။ဆိုတော့ခက်ခဲတဲ့အချိန်မှာစာတန်ကလည်းခုနာရောက်လာတာမျိုးပေါ့နော်။အဲရေးစားတွေကအဆင်မပြေတဲ့အချိန်မှာငါနာကထွက်သွားတယ်ဆိုတဲ့တော်မျိုး။အခုကအဆင်မပြေတဲ့အချိန်ထွက်သွားတာမဟုတ်အဆင်မပြေတဲ့အချိန်မှာအားနည်းနေတဲ့အချိန်မှာသူကရောက်လာမယ်ဆိုတာသတိထားပါ။နော်။ဒါလေးညကျွန်တော်အရန်ခွာရတယ်ကျွန်တော်ဆင်ခြင်တဲ့အရာလေးတွေကိုပြန်ပြီးတော့ဝင်ကပေးခြင်းဖြစ်တယ်။ဆိုတော့၃ချိန်မှာစာတန်ကလည်းစီစဉ်ကိုပြေးနိုင်တယ်ဒါပေမဲ့လောကမှာလူတွေဘယ်လိုမျိုးခွေးလို့ရတယ်လဲဆိုတော့ချမ်းသာပါလိမ့်နဲ့ဘုရားနဲ့ဝဲကွာနေတော့သူစိတ်ချပေါက်ပဲဒါဘုရားပြေးတာမဟုတ်ဘူးစာတန်ကပြေးတာနော်ဒီနေ့ချမ်းသာပြီးတော့မှ Bill Gates လူမျိုးပေါ့နော် Bill Gates ဆိုတော့ तू ကချမ်းသာလုံးလုံး तू ကဘာကြောင့်ချမ်းသာလဲဆိုတော့ချမ်းသာတယ်လဲဆိုတော့လူတွေကအင်တာဗျူးလုပ်တဲ့အခါမှာ तू ကဆယ်ဖို့တပုတ်ကို तू က3ဆ4ဆ5ဆဆိုတာ तू ပြေးလို့တယ်အဖြေတာပဲပြေးတယ်တဲ့နော်ဒါကတော့ကျွန်တော်ဘဝသူတအနေနဲ့ပြောပြတာဆိုတော့ဒါကတေချာပေါက်ပဲဘုရားကနေလာတဲ့ကောင်းကျေးဇူးစားတာပေါ့နော်ဆိုတော့တေချာပေါက်ကျွန်တော်ကိုအမျိုးမျိုးစုံစမ်းခြင်းတွေကလာမှာဖြစ်တယ်ယေရှုကိုနိုင်ကလောကစီးစိမ်နဲ့ပတ်သက်ပြီးတော့မှစာတန်ကသူ့ကိုစုံစမ်းတယ်ဒါပေမဲ့ယေရှုကဒီနေရာမှာဘာပြန်တုံ့ပြန်တယ်ဘယ်လိုတုံ့ပြန်တယ်လဲဆိုတော့ဒီနေရာမှာ၃ချိန်မြောက်ကိုလည်းဒါစာတန်ကိုဘာနဲ့တုံ့ပြန်တယ်လဲဆိုတော့ပြန်ကြည့်အောင်ပြန်ရမှာယေရှုကဘယ်လိုတုံ့ပြန်တယ်လဲဆိုတော့ယေရှုကလည်းအချင်းစာတန်ငါနောက်တော့ဆိုတော့သင်ဤဖျားသခင်ထာဝရဖျားကိုကိုးကွယ်ရမည်သူဖျားသခင်ကိုသာဝတ်ပြုရမည်ကျမ်းစာလာဒီဟုမင်းတို့ကြည့်နော်၃ချိန်မြောက်တဲ့ယေရှုကဘယ်လိုပြောလဲဆိုတော့ကျမ်းစာလာဒီကနော်တတိယအချိန်မှာလုံးဝမပြောင်းလိုက်ဘူးဆိုတော့ဒီနေ့သူ့ရဲ့အသက်တာထဲမှာယေရှုခရစ်တော်ရဲ့ဒီဆုံးဆန်းခြင်းကို तू ကဘာနဲ့အနိုင်ယူလိုက်တယ်လဲဆိုတော့ကျမ်းစာအဖြစ်နဲ့အနိုင်ယူတာကိုတွေ့ရတယ်ဆိုတော့ဒီနေ့ရှင်းတဲ့အနေကိုမောင်နှမများဒီမှာရှိတယ်ကျွန်တော်ယုံကြည်သူညီငယ်ညီမငယ်များအပြည့်ရှင်တယ်တင်းအသက်တာထဲမှာဒီနေ့စုံစမ်းခြင်းကရောက်လာမှာသိချပါတယ်ဆိုတော့ဒီအရာလေးတွေဖြတ်တန်းခဲ့ဘူးတဲ့အရာလေးတွေရောဘယ်လိုဖြတ်တန်းခဲ့ပြီလဲဘာအဖြစ်အနိုင်ယူတယ်လဲဒီနေ့တင်းအသက်တာထဲမှာဒီနေ့ဒီနှုတ်ပတ်တော်အဖြစ်တာလည်းအနိုင်ယူဖို့ဘယ်ဟာလို့တော့ရှိပါတယ်တော့တူကူနိုက်ကလည်းဒီနှုတ်ပတ်တော်အဖြစ်နဲ့ဒီနေ့စာတန်ကိုအနိုင်ယူသွားတာဖြစ်တယ်ဒါကြောင့်မို့ဒီနေ့ဒီကောရင်သ73ထဲမှာကျွန်တော်ကြည့်တဲ့ခါမှာကောရင်ပရမစာဆောင်မှာ sorry ကောရင်ပရမစာဆောင်တိကောအခန်းကြီး30အငယ်73မှာနော်တင်းတို့မခံနိုင်တဲ့ဆုံးဆန်းခြင်းကိုဘုရားကမပေးပါဘူးနော်မပေးဘူးနော်ခံနိုင်မယ့်အကြောင်းနဲ့ချွတ်မြောက်ရမယ့်အလမ်းကိုဘုရားပေးမယ်ဆိုတော့တင်းရဲ့အသက်တာထဲမှာကျွန်တော်ရဲ့အသက်တာထဲမှာဒီနေ့ဆုံးဆန်းခြင်းတွေကျွန်တော်ကြုံတွေ့လာတဲ့ခါမှာတေချာပေါက်ဘုရားသခင်ဒီကျွန်တော်ကျမကို level တစ်ခုမြင့်တက်ပေးခြင်းနဲ့ဘုရားကကျွန်တော်ကိုပူပီးရင်ချစ်တော့ပူပီးတော့မှဒီနေ့အမြင့်ရောက်အောင်ဘုရားကကျွန်တော်ကိုစုံစမ်းတာဖြစ်တယ်။ဒါကြောင့်ဒါတွေဘုရားလုပ်တဲ့အရာဘုရားခွင့်ပြုတဲ့အရာဖြစ်တယ်ဆိုတာနားလည်ပြီးတော့မှကိုယ်စီရောက်လာတဲ့ဘယ်စုံစမ်းခြင်းမျိုးမဆိုဒီနေ့လူငယ်ဆိုရင်တော့လူငယ်เนาะအပြူမပေါ့နော်လူပြူမဒီရေးစားသမီးစားဟောယောက်ျားမင်းမကိစ္စပေါ့အာဆိုတယ်ဘုရားအများကြီးရှိတယ်ဒီနေ့စုံစမ်းခြင်းတွေဆိုတော့အားလုံးစုံစမ်းခြင်းတွေကျွန်တော်ဗာနဲ့ကြော်လာလို့ရတယ်နှုတ်ကပတ်ဆိုတော့တင့်တက်တာထဲမှာဒီနှုတ်ကပတ်တော်ကိုဆွေးကြိုက်တော့သူဖြစ်ရင်တော့တင့်တက်တာထဲမှာဒီစုံစမ်းခြင်းဆိုတာအောင်မြင်ပေးသားပဲအားလုံးနားလည်နိုင်ဖို့ဖြတ်ရှင်ကောင်းကြည့်ပြပါစေနော်ဒါကြောင့်နှုတ်ကပတ်တော်ဘယ်လောက်ရည်ကြည်တယ်လဲဒီအသက်ရှင်တော့နှုတ်ကပတ်တော်ဒီဘယ်လောက်ရည်ကြည်တယ်လဲဆိုတော့
ေတင့်တဲ့တာထဲမှာဒီနှုတ်ကပတော်ဆွေးကပြီးတော့ဆလာမိနစ်105အောက်ဆုံးကျော်လေးတရား39အငယ်105မှာနှုတ်ကပတော်ကိုကျွန်တော်ခြေရှိမှာမိခွပြီးရကျွန်တော်လမ်းကြီးကိုလေ့စီပါတယ်ဆိုတော့တင့်တဲ့တာထဲမှာဘယ်လိုသွားမလဲဘယ်လိုအသက်ရှင်မလဲဆိုတော့နှုတ်ကပတော်နဲ့အသက်ရှင်လိုက်ရှောက်တော့သူဖြစ်ရင်ဘယ်နေရာပဲသွားဘယ်ဘာပဲလို့ဘယ်အရာပဲလို့တင့်တဲ့တာထဲမှာဒီနေ့ဘယ်လိုမျိုးစုံစမ်းခြင်းမျိုးပါဆိုတင်နေကြော်လွားနိုင်တော့သူဖြစ်လိမ့်မယ်။ဘာကြောင့်လဲ။တင်နေနှုတ်ကပတော်နဲ့လိုက်လျှောက်တော့သူဖြစ်တော့ကြောင့်။ဆိုတော့ဒီနေ့ဒီနှုတ်ကပတော်ကြီးကျွန်တော်ဘယ်လောက်အမှုမြတ်တယ်လဲ။ဘယ်လောက်အရေးကြီးတယ်လဲပေါ့နော်။ယေရှုခရစ်တော်သခင်ယေရှုခရစ်တော်ကိုနဲ့ကသူ့ရဲ့စုံစမ်းခြင်းဒီနေ့သုံးမျိုးတော့စုံစမ်းခြင်းတော့သုံးစုံစမ်းခြင်းကိုသူဘယ်လိုအောင်မြင်လဲဆိုဒီစံစာလာတွေကဒီနှုတ်ကပတော်အဖြစ်အနံ့ယူတယ်မျိုးတင်းနဲ့ကျွန်တော်သက်တာထဲမှာလည်းဒီနေ့သူနှုတ်ကပတော်နဲ့အနံ့ယူဖို့လိုပါတယ်နှုတ်ကပတော်နဲ့အနံ့ယူဖို့ဆိုတာကနှုတ်ကပတော်တည်ဖို့လိုတယ်နှုတ်ကပတော်လိမ့်လာဖို့လိုတယ်နှုတ်ကပတော်ဖတ်ချဖို့လိုပါတယ်ဆိုတော့ကျွန်တော်သက်တာထဲမှာဘယ်လောက်သက်တာထဲမှာစံစာလိမ့်လာတယ်ဘယ်လောက်ဖတ်တယ်ဆိုတော့ကျွန်တော်မသိဘူးဒါပေမဲ့ကိုယ့်ကိုယ်အတိဆုံးဖြစ်မှာပေါ့နော်ကိုယ့်ကိုယ်အတိဆုံးဖြစ်မယ်ဆိုတော့တင်းသက်တာထဲမှာဒီဘုရားရဲ့နှုတ်ကပတော်ကိုဘယ်လောက်ထိအလျင်နဲ့ထားပြီးတော့ဘယ်လောက်ထိလိမ့်လာစင်ချင်းပြီးပြီလေဘယ်လောက်ထိအရေးပါတယ်ဆိုတော့ဒီနေ့ဒီညမှာကျွန်တော်ဒီညလေးတော့ကျွန်တော်ပြောပြချင်တယ်ဟောပြချင်တယ်အဲကြောင့်မို့ဒီနေ့ဒီနှုတ်ကပတော်အဖြစ်ဘယ်အရာမဆိုနှုတ်ကပတော်အားဖြင့်တာလေအနိုင်ယူချပါဆိုဒီနေ့အတ္တတမှာဘီနာကနော်ဒီဖြစ်ပြနေတဲ့အရာတွေကြီးတဲ့ခါမှာအာခရိယံဖြစ်လည်းနဲ့ဘာကြောင့်လဲနဲ့အရှုံးပေးတယ်နော်ဖခင်သားသမီးဖြစ်လည်းဘာကြောင့်လဲနဲ့ဒီလိုမျိုးအာ negative စကားပေါ့နော်အရှုံးစကားတွေတော့ကြောင့်ပြောတယ်ဒါကြောင့်ကြည့်တဲ့အခါမှာသူတို့ကအတ္တတဲမှာနှုတ်ကပတော်မရှိဘူးနှုတ်ကပတော်ဝန်ခံခြင်းအတ္တမရှိတဲ့အခါမှာအရာအလုံးစုံစမ်းခြင်းတခုဖြစ်လာတဲ့အခါမှာသူတို့ကအရှုံးပဲဖြစ်သွားတယ်ဆိုတော့တင့်တ္တတဲမှာအောင်မြင်သောခရိယအတ္တနဲ့အသက်ရှင်လိုက်လျှောက်ခြင်းနဲ့ဆိုရင်တော့ဒီနေ့အားပေးခြင်းနဲ့ကျမ်းစာကိုပုံမှန်ဖတ်ပါကျမ်းစာနဲ့အသက်ရှင်ပါကျမ်းစာနဲ့ဘယ်အရာမှမဆိုအနိုင်ယူပါလို့ဆက်ပါအားပေးခြင်းအဲကြောင့်မို့ဒီနေ့ဒီတမကျမ်းစာကိုကျွန်တော်အတ္တတာရဲ့အတ္တသွေးကြောပေါ့နော်ဒီနေ့ guideline ဘဝရဲ့ guideline အဖြစ်ကျွန်တော်အသုံးပြုမယ်ဆိုရင်တော့ဘယ်လိုပဲဖြစ်ဖြစ်တမင်းရေးစာကိစ္စပဲဖြစ်အိမ်ထောင်ရေးကိစ္စပဲဖြစ်ဒီနေ့ရှင်းပွားရှာမလားဘယ်အရာမဆိုအကြောင်းဆုံးကတမကျမ်းစာထဲမှာလုံးမဲ့အရာလေးတွေစုံပေးတာရှိပေးတာဖြစ်တယ်ဆိုတော့ဒီနေ့ယေရှုကသူ့ရဲ့အတ္တတာမှာစုံစမ်းခြင်းရင်ဆိုင်လာတဲ့အခါမှာနှုတ်ကပတော်နဲ့အနိုင်ယူသွားတယ်လို့ပဲယနေ့တင်းနဲ့ကျွန်တော်အတ္တတာမှာလည်းသူနှုတ်ကပတော်အသက်ရှင်သောဘုရားသခင်ရဲ့နှုတ်ကပတော်နဲ့အနံ့ယူဖို့ကအင်မတန်အရေးကြီးပါတယ်နှုတ်ကပတော်လိမ့်လာပြီးတော့မှဒီနှုတ်ကပတော်တီးတဲ့အရာပေါ်မှာလိုက်လျှောက်တော့ဖြစ်ရင်တော့ဘယ်အရာပဲလာလာဘယ်အရာပဲချုံချုံအောင်မြင်တော့သူကြော်လွားနိုင်တော့သူဖြစ်နေစွာလေးကိုအားပေးခြင်းနဲ့အရောက်စီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေ